မင်္ဂလာပါရှင်ဒီကနေ့နိုဝင်ဘာလ12ရက်စနေနေ့မောင်တော်ဒေသကဂျာဖြတ်သတင်းသဘောကိုတင်ဆက်ပေးပါမယ်ကျမအတီရာထွန်းပါရခိုင်ပြည်နယ်မြောက်ပိုင်းကရိုဟင်ဂျာကျေးရွာတွေမှာအစိုးရစစ်တပ်ကဒီကနေ့နိုဝင်ဘာလ12ရက်မနက်ပိုင်းကစပြီးလက်နာကျူးတွေအမြောက်တွင်နဲ့ပိုက်ခတ်ခဲ့တဲ့အပြင်နေအိမ်တချို့ကိုစစ်တပ်နဲ့နေချောင်းရေးတပ်ဖွဲ့ကမီးရှို့ဖျက်ဆီးလိုက်ပါတယ် ဒါပြင်နေလေပိုင်းမှာလေရဟတ်ယူနေပေါ်ကနေရဟင်ဂျာကျေးရွာတွေပေါ်ကိုလက်နာကျူးတွေနဲ့ဆက်တိုက်ပိုက်ခတ်မှုတွေလုပ်ခဲ့တာကြောင့်နေအများပြားမီးလောင်ဖျက်ဆီးခဲ့ပြီးရွာသားတွေလည်းထွက်ပြေးနေကြရတယ်လို့ဒေသခံတွေကပြောပါတယ်။မောင်းတော့မြောက်ပိုင်းကဇင်ပိုင်ယာမြော့တောင်ရခေးရှောင်းခွတ်စုံဒါဂျီစာပွင့်ဖြူချောင်းတူလာစားတဲ့ကျေးရွာတွေဖက်မှာအစိုးရတပ်တွေရဲ့ပိုက်ခတ်မီးရှို့မှုတွေကြောင